တ်ချမ်းချမ်းနေထိုင်တတ်တဲ့မိန်းကလေးနှစ်ပါးသမားတယောက်ဟာအိမ်အောင်ပြုဖို့အကြောင်းဖန်လာတဲ့ခါမှာတော့နူညံ့တိမ်မွေးတဲ့အိမ်ရှင်ပါလေးတအုပ်လိုပြောင်းလဲနေထိုင်လာခဲ့ပါလေ။ဒါပေမဲ့တနေ့မှာတော့ခင်မုန်းဖြစ်သူအန်ဒီရဲ့ကြုံလာတဲ့ခါမှာတော့အရင်နှစ်ပါးသမားအကွက်တွေပြန်ထုတ်သုံးပြီးရန်သူတွေကိုတိုက်ခိုက်တပ်ပုတ်ရပါတော့တယ်။မင်္ဂလာပါခင်ဗျာ။ဘာမီဆိုမူဗီကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါလေ။ဆိုတော့ဇလန်နီမစခင်ပါရုပ်ရှင်ဇလန်ကောင်းတွေကိုနေ့စဉ်ခန်းစားတင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ YouTube Channel နဲ့ Facebook Page တွေကို Like and Subscribe လေးလုပ်ပေးထားကြဖို့တောင်းဆိုပါရစေ။ကျွန်တော်ကတော့ Season 1ဆက်သူအန်ခင်မူပဲဖြစ်ပါတယ်ခင်ဗျာ။ခီရတီလိုမြည်ရတဲ့မင်္ဂလာနှစ်ပန်းသမားတအုပ်ဟာရုပ်ကလေးလှတယ်လို့အသက်ပုတ်ကလည်းကောင်းတဲ့သူတယောက်ပါ။မကြသေးခင်ကမြို့နယ်နှစ်ပန်းပြိုင်ပွဲတွေမှာအောင်မြင်ခဲ့ပြီးနိုင်ငံအဆင့်ပြိုင်ပွဲစီကိုတက်လှမ်းဖို့ကြံရွယ်နေပါတယ်။ဒါပေမဲ့သူမရဲ့ဖြောင်မျိုးနေတဲ့တက်လန်းကိုမိသားစုကပိတ်ပစ်လိုက်တာကိုခံလိုက်ရပါတယ်။မိဘတွေကသူမကိုအိမ်အောင်ပြုပေးခြင်းနေကြတာဖြစ်ပြီးတခြားမိန်းကလေးတွေလိုအိမ်ရှင်မာလေးတအုပ်လည်းဖြစ်နေစေချင်တာပါ။ဒါပေမဲ့ကီရတီကတော့လွတ်လပ်ခွင့်မရှိဘဲအိမ်မှုကိစ္စတွေနဲ့တဘွားလုံးအချိန်ကုန်ခံရမယ့်အိမ်အောင်တဲ့ဘဝကိုသူကမခံယူကျင်ခဲ့ပါဘူး။သူမဆူတောင်းပြည့်တယ်ပဲပြောရမှာဖြစ်ပြီးတော့သူတို့သားလောင်းဘက်ကကီရတီဟာနမန်းသမားတယောက်ဆိုတာကိုသိရတဲ့ခါမှာတော့ချက်ချင်းလှည့်ပြန်ကုန်ကြပါတယ်။သူတို့လိုချင်တဲ့သူတို့သမီးကတိမ်မွေ့ညင်သာပြီးခင်မုန်းထိန်ချုပ်သမျှကိုငြိမ်ခံနေမဲ့မိန်းကလေးမျိုးဖြစ်ပြီးတော့ခရီတီကတော့လင်မယားရံဖြစ်ရင်ယောက်ျားကိုပါပြန်ကင်ပေါက်မှာဖြစ်တဲ့အတွက်ကြောက်ကုန်တာပါခရီတီကိုသူတို့သားလောင်းဘက်ကညင်ပြလိုက်ကြတာဒီတစ်ခါလေးလည်းမဟုတ်ပဲအချိန်ချင်းခါခါရှိပြီးဖြစ်ပြီးတော့သူမရဲ့ဖခင်ဟာသမီးဒီသက်အိမ်တော်မှကြပါမလားဆိုပြီးစိတ်ထိခိုက်ကနှလုံးအမောဖောက်သွားခဲ့ပါလိမ့်ဒါပဲဆေးရုံကိုအချိန်မီပို့လိုက်နိုင်ပြီးတော့ဆရာဝန်ကနောက်တစ်ခါဒီလိုစိတ်ထိခိုက်တာမျိုးဖြစ်လို့ရှိရင်အသက်အန္တရာယ်ရှိတဲ့အကြောင်းကိုပြောခဲ့ပါလိမ့်ကီရတီရဲ့ဦးလေးဖြစ်တဲ့ခနစ်ကတော့ဒီအဖြစ်ပြက်တွေနဲ့ပတ်သက်လို့အပြစ်ရှိသူတယောက်လို့ခံစားနေရတာပါအရွယ်ကောင်းစဉ်တုန်းကသူ့ဘဝမှာအချစ်ဆုံးအရာနှစ်ခုရှိပြီးတစ်ခုကတူမာလေးကီရတီနဲ့နောက်တစ်ခုကတော့နဗန်းပညာပါပဲဒါပေမဲ့သူချစ်တဲ့လောက်နဗန်းကသူ့ကိုပြန်မချစ်ခဲ့ပါဘူးသူကနဗန်းပညာကိုအချိန်ကြာမြင့်စွာစူးစမ်းသင်ကြားပေမဲ့တိုးတက်လာခြင်းလုံးဝမရှိခဲ့တာကြောင့်နောက်ဆုံးမှာတင်တန်းကထုတ်ပယ်ခြင်းကိုခံလိုက်ရပါလိမ့်။ဒါပေမဲ့လက်မလျှော့ခဲ့ပဲတကူတဲ့လေးကျင့်ကအခွင့်ရတိုင်းကျိုးဝိုင်းတဲ့ကိုဝင်ပြိုင်နေခဲ့ပြီးပြိုင်တိုင်းလဲရှုံးနာကြီးပါပဲ။ခီရတီကဦးလေးအရှုံးနဲ့ပြန်လာရတာကိုအကြိမ်ကြိမ်မြင်ခဲ့ရပြီးတဲ့နောက်ဦးလေးရဲ့ဟာကွက်ပြော့ကွက်တွေကိုပါသတိထားမိခဲ့တာပါ။အဲဒီကအစားပြုပြီးအရွယ်ရောက်လာတော့ခီရတီကိုယ်တိုင်လဲနဗန်းသမားလေးတဦးဖြစ်မှန်းမသိဖြစ်လာခဲ့တော့တာပါပဲ။သူမငယ်စဉ်ကတည်းကမိဘတွေရဲ့စီကံတင်းကျပ်စွာထိန်းချုပ်ခြင်းကိုခံခဲ့ရတာကြောင့်အမျိုးသမီးတူရဲ့တန်ဖိုးနဲ့အခွင့်အရေးတွေကိုကောင်းကောင်းနားလည်ခဲ့ပါလေ။တနေ့မှာတော့သူမရဲ့ရှေ့မှာမိန်းကလေးတယောက်ကိုနှောက်ယှက်နေတာကိုမြင်ရပြီးအငြိမ်းမနေနိုင်မဲ့လူမိုက်တွေကိုသူ့ရဲ့နဗန်းတိုက်ကွက်တွေနဲ့ဝင်ရောက်ပြီးတော့ဆုံးမပေးလိုက်ရာကဆိုရှယ်မီဒီယာပေါ်မှာနာမည်ကြီးသွားပါတော့လေ။သူကယောက်ျားသား၁၀ယောက်လောက်ကိုခွေးပြေးဝက်ပြေးပြေးအောင်ကိုစော်ပစ်ခဲ့တာပါ။ဒါကြောင့်သူမကိုလာကြည့်ကြတဲ့သူတို့သားဘက်ကကီရတီကိုမြင်တာနဲ့လူမိုက်တွေကိုစော်ပစ်ခဲ့သူဆိုတာကိုမှတ်မိပြီးလှဲ့ပြန်သွားကုန်ကြတာပဲဖြစ်ပါလေ။ခဏိကဒါရီအားလုံးကသူ့ရဲ့အပြစ်ပဲလို့ခံစားနေရတာကြောင့်ဒူမာလေးတို့သူတို့သားလောင်းကိုသူကိုယ်တိုင်ရှာပေးဖို့ဆုံးဖြတ်လိုက်ပါတော့လေ။ကီရတီရဲ့ဖခင်သတိပြန်ရလာတဲ့ချိန်မှာတော့သမီးကိုကြည့်ပြီးအဖေဒီမှာမကြောက်ပါဘူး။ဒါပေမဲ့မသေးခင်မှာသမီးလေးအိမ်တော်ရသားကြပြီးတော့အခြေတကျဖြစ်တာကိုမြင်သွားခြင်းနဲ့ဆိုပြီးတော့မျက်ရည်ဆက်လက်နဲ့ပြောရှာပါလေ။သူမရဲ့ဖခင်ကအိမ်အောင်ပြုခြင်းဟာမိန်းကလေးတယောက်အတွက်အာမခံချက်ရှိတဲ့ဘဝတစ်ခုကိုရရှိစေတယ်လို့ယူဆထားတာပါ။ဒါပေမဲ့ခီရတီကတော့သူမချစ်တဲ့နဗန်းသမားဘဝနဲ့အာမခံချက်ရှိတဲ့ဘဝတစ်ခုတည်ဆောက်လို့ရပါတယ်လို့ပြောပေမဲ့လည်းမြမကားတဲ့ကအုတ်ထင်းသူတွေလိုပဲမသေးခင်အိမ်အောင်ကြတာမြင်သွားခြင်းနဲ့ဆိုတာကြီးပြောနေတော့တာပါ။ဒါပေမဲ့တော့ဗီရာနဲ့ဦးလေးဖြစ်တဲ့ရတနာတို့ကိုမြင်ကြမှာဖြစ်ပြီးရတနာဟာနိုင်ငံရေးသမားတူဖြစ်တယ်လို့အမျိုးသားကြီးဝါရာဆွဲတယောက်ဖြစ်တာကြောင့်သူရဲ့ဇနီးကိုကျွန်တယောက်လိုဆက်ဆံတာပါဇနီးတဲ့ဟာသူ့ကိုလိုလေသေးမရှိဝကြီးဝင့်ငယ်ပြုစုနေရပြီးတခုံးမှလည်းပြန်ပြောခွင့်မရှိုံမျှမကရိုက်ပုတ်ကျိမ်းမောင်းတာကိုပါခံရတာဖြစ်ပါတယ်ဦးလေးရဲ့အမျိုးသားကြီးဝါရဟာတူလေးဗီရာစီကိုပါကူးဆက်သွားတာဖြစ်ပြီးသူလည်းဦးလေးလိုပြောသမျှယုံခိုင်းသမျှလုပ်ပြီးယောက်ျားမျက်နှာဖျားလို့မော်ဖူးမဲ့မိန်းကလေးမျိုးကိုရှာယူဖို့အတွက်ဆုံးဖြတ်ထားပါတယ်ဒါပြင်သူလိုချင်တဲ့မိန်းမဟာစပင်ရှိရှိနဲ့မဟာဆန်သူဖြစ်ရမှာဖြစ်ပြီးအတန်းပညာကတော့နိုင်လေကောင်းနေပဲလို့ဆိုပါလေ။တပတ်မှာတော့ Dust လို့အမည်ရှိတဲ့မာဖီးယားဂိုင်းကောင်းဆောင်တယောက်ကိုမြင်ကြပြီးတော့သူဟာစက်ရုံကြီးတစ်ခုကိုပိုင်ဆိုင်ပါလေ။အဲဒီစက်ရုံတွေကစွန့်ပစ်ပစ္စည်းတွေကိုမြစ်ထဲကိုပစ်ချပြီးမြစ်ရည်ကိုအစိတ်တင့်စေတာကြောင့်
မြို့သူမြို့သားတွေများစွာကျမ်းမာရေးထိခိုက်နေကြပါလိမ့်။ဒါကြောင့်ရက်နာဟာအဲ့ဒီစေယုံကိုတရားစွဲပစ်ဖို့ဆုံးဖြတ်လိုက်ပါတော့လိမ့်။တကယ်မှတော့ရက်နာဟာမတွေ့ရတာကြာပြီဖြစ်တဲ့ကျောင်းနေဘက်ငယ်ငယ်ချင်းတူကိုတွားတွေ့ခဲ့ပြီးအဲ့ဒီသူကတော့ခီရတီရဲ့ဦးလေးခနစ်ပဲဖြစ်ပါလိမ့်။ခနစ်ဟာရက်နာရဲ့အိမ်ကိုလိုက်သွားပြီးရှေးအောင်နှောင်းဖြစ်တွေပြောနေခဲ့ရင်းကရက်နာရဲ့တူဖြစ်သူဗီရာကိုသတိထားမိသွားပါလိမ့်။ပြီးတော့ဥစားလေးပေါ်ရုပ်လဲချောတဲ့ဗီရာနဲ့သူမလေးခရစ်တီတို့ကိုနေရာချပေးဖို့သူအကြံရသွားပါတော့တယ်။သူကဗီရာအိမ်တော်မရှိသေးတဲ့အကြောင်းသိရတဲ့အခါမှာအဖက်ဖက်ကပြည်စုံနေပါလျက်နဲ့ဘာကြောင့်ခုထိအိမ်တော်မပြုတ်သေးတာလဲဆိုပြီးတော့မေးလိုက်ပါလေ။ဒီအခါမှာဗီရာကြိုက်တဲ့မိန်းကလေးပုံစံကိုရက်နာကပြောပြလိုက်ရမှာခနစ်လဲသူ့မှာတူမတယောက်ရှိကြောင်းနဲ့သပင်းရှိရှိနဲ့အရန်ချောပြီးကျောင်းပညာလဲနှစ်တန်းပဲအောင်တယ်လို့ပြောလိုက်ပါလေ။ခနစ်အိမ်ပြန်လာတဲ့အခါမှာတော့ခရစ်တီကိုကျောင်းပညာနှစ်တန်းပဲနေခဲ့ရကြောင်းလိန်ပြောဖို့နဗန်းသမားတယောက်ဆိုတာကိုလည်းဖုံးဖိထားဖို့နဲ့ဇပင်အတုကိုပါစွတ်ခိုင်းတော့တာပါ။ဒါပေမဲ့ခီရတီကအိမ်တော်လည်းမပြုတ်ခြင်းသလိုဒီလိုလိန်နာမျိုးကိုလည်းမလုပ်ချင်တာကြောင့်ညင်းခဲ့ပေမဲ့နောက်ဆုံးမှာတော့မိသားစုဝင်တွေရဲ့ဖိအားပေးမှုနဲ့ဖခင်ရဲ့ကြမ်းမာရေးခြေနေတွေကြောင့်ဦးလေးစကားကိုပဲနားထောင်လိုက်ရပါတော့လိမ့်။ဗီရာရောက်လာတဲ့နေ့မှာတော့ခီရတီရဲ့နူးညံ့တိမ်မွေးတဲ့အမူအရာနဲ့မဟာဆန်းဆန်းပြင်ဆင်ထားတဲ့ပုံစံကိုမြင်မြင်ချင်းမှပဲကြွေဆင်းသွားခဲ့တာပါ။ပြီးတော့ဘသူမှဘာမှမမေးရသေးခင်မှာပဲခီရတိကိုသူ့ဘက်ကငွေကြေးနဲ့တောင်းရန်လက်ထပ်မယ်အကြောင်းကိုပြောလိုက်ပါတော့တယ်။ဒီစကားကိုကြားရတဲ့ခီရတိလဲဗီရာဟာယောက်ျားကောင်းသူဖြစ်လိမ့်မယ်လို့ထင်မြင်ပြီးစိတ်သက်သာရခဲ့တာပါ။မကြာခင်မှာပဲသူတို့ရဲ့လက်ထပ်ပွဲကိုစီကားတိုက်မြိုက်စွာနဲ့ကျင်းပခဲ့ကြပြီးတော့အားလုံးပျော်ရွှင်နေကြချိန်မှာရတနာကတော့သူ့တူလေးဟာချုံမြနေတဲ့မျက်ဝန်းအနေနဲ့ခီရတိကိုကြည့်နေတာကိုသဘောမကျပါဘူး။ဒီလိုကြည့်ချင်းကြောင့်ဇနီးဘက်ကအသာစီးရပြီးတော့ယောက်ျားကိုအနိုင်သွားလိုက်မယ်ဆိုပြီးဗီရာကိုတီကြည့်တဲ့အမူအရာနဲ့ခီရတီဘက်ကကြောက်လန့်အောင်နေပြရမယ်လို့တင်ပေးပါတယ်။တပတ်မှလည်းခီရတီနဲ့အမျိုးတွေကတော့သူမရဲ့ဇပင်အတုကိုလူမရိပ်မိအောင်လှုပ်ပေးနေကြပါလိမ့်။သူတို့နောက်ဦးခန်းထဲကိုရောက်လာပြီးဗီရာကခီရတီရဲ့ပခုံးကိုကင်လိုက်တာနဲ့အတော်တန်ပါတဲ့ကြွက်သားတွေကိုသတိထားမိသွားပါလိမ့်။ခီရတီကအိမ်လုံးတွေရန်လှုပ်ရလို့ပါဆိုပြီးတော့လိန်ပြောခဲ့ပြီးအဲဒီနောက်မှာတော့ဗီရာကဦးလေးတင်ထားတဲ့အတိုင်းသူဟာအပြင်ဘက်ကကြည့်ရင်နူးညံ့တယ်လို့ထင်ရပေမဲ့တကယ်တမ်းတော့အလွန်တည်တန့်စွာနေသူဖြစ်ကြောင်းဒေါသလည်းအရန်ထွက်လွယ်ပြီးစိတ်မထိန်နိုင်ရိုက်နှက်တက်ကြောင်းနဲ့သူ့ကိုလေးလေးစားစားဆက်ဆံဖို့ကိုလည်းလိုအပ်ကြောင်းစသဖြင့်မိန်ငွန်းချွေခဲ့တာပါမနက်လေးနဲ့ခါမှာတော့ခီရတီကအရင်နိုးလာခဲ့ပြီးသပင်တုပြုတ်နေတာကိုမြင်လိုက်ပြီးတော့ဂမန်းကရန်ရှာရပါတော့လေကံကောင်းစွာနဲ့ပဲဗီရာကအိပ်ပျော်နေစေဖြစ်တာကြောင့်အလိန်ပေါ်ဖို့အတွက်တည်တည်လေးလွတ်ခဲ့ရတာပါအဲ့တော့သူမရဲ့ဇပင်အတူကြီးကိုအလိမ့်မပေါ်အောင်ထိမ့်သိမ်းရင်းဇနီးဝတ်တရားတွေကိုလည်းကြေပုံအောင်ကြိုးစားပြီးတော့နေထိုင်လာခဲ့ရပါတယ်။ဗီရာအလုတ်သွားချိန်တိုင်းမှာသူမကိုချိုမြတဲ့အပြုံးနဲ့တာယာတဲ့နှုတ်ဆက်စကားပြောခိုင်းပြီးမှသွားတာပါ။ဗီရာဟာဇနီးဖြစ်သူသူ့ဘော်ထင်ကြီးစေဖို့တပည့်တွေကိုရွာသားတွေဖြစ်ဟန်ဆောင်ခိုင်းပြီးတော့အကူအညီလာတောင်းစီကရရရောရောလေးပေးကမ်းပြတတ်ပါလိမ့်။ဒါပြင်တပည့်တွေကိုလွတ်တော်မှဖြစ်တဲ့မျိုးစီဝိုင်းလုပ်ငန်းရှင်ကြီးဖြစ်တဲ့ဖုံဟန်ဆောင်ကဖုံးဆက်ခိုင်းသေးပြန်တာပါအလူတန်းကိစ္စတွေမှာလဲတပည့်တွေကိုဖုံးတော်ကြီးတွေလိုဟန်ဆောင်စေပြီးအလူခန့်စေကတိမ့်နဲ့ချီပြီးတော့လှူတန်းပြခြင်းနဲ့သူ့ကိုစေနာတရာတရားထက်တန်သူလို့ထင်မြင်စေပြန်ပါလိတပတ်ကဒက်စ်ကတော့သူ့စိတ်ယုံတရားဆွဲခံရပြီးတဲ့နောက်မှာပိတ်သိမ်းခံရလူဆဲဆဲချင်းတွေကိုရောက်နေခဲ့ပြီးမပိတ်ချင်ရင်တော့တရားလိုဘက်ကအမှုပိတ်ပေးဖို့အတွက်တဏှီပဲရှိပါတော့တယ်သူအမကြသိမိကဗီရာလက်ထပ်တာကိုသိနေခဲ့ပြီးဗီရာရဲ့ဇနီးကိုအတုံးချကအဆိုပါတိုင်ကြားစာကိုရုပ်သိမ်းစေဖို့အတွက်အကောက်ကြံပါတော့တယ်တကယ်မှာဗီရာဟာခီရတီစီကိုဖုံးဆက်လာပြီးအစားအသောက်တွေပြင်ဆင်ထားဖို့ခိုင်းစေခဲ့ကခီရတီကလည်းဟင်းမချက်တတ်တာကြောင့်အကြက်ရိုက်နေရပါတယ်ဒါပြင်ချက်ရမယ့်ကြက်ကိုလည်းလိုက်ဖမ်းနေရပြီးအမြင်မတော်တဲ့ကလေးတွေကကြက်ဝိုင်းဖမ်းပြီးကချက်ပြုတ်ဖို့ကူညီလိုက်ပါတယ်ဒါမဲ့ဗီရာအတွက်ချက်ပေးရမယ့်စရာကိုတည်သွားတာနဲ့ကလေးတွေကတယောက်မှဆက်ပြီးတော့မကူညီကြတော့ပါဘူးသူတို့ကဗီရာလိုလူမိုက်အတွက်ဝိုင်းပြီးတော့လှုပ်လှုပ်မပေးနိုင်ဘူးလို့ပြောလိုက်ကြတာပါပြီးတော့အဲ့ဒီနေ့မှာပဲကလေးတွေစီကရောပြီးတော့ရွာတွေကအမျိုးသမီးတွေကရောဝိုင်းပြောပြတဲ့ဗီရာအကြောင်းတွေကိုကြားသိလိုက်ရပါတော့တယ်ဒါပြင်အဲ့ဒီအမျိုးသမီးတွေကသူတို့ဟာကျွန်တယောက်လိုပဲအလုပ်တွေအကုန်တိမ်ကျုံလုပ်ကြပြီးလေယောင်ကြားတွေကတော့ညာနေတဲ့အထိလေပတ်တောက်စားနေကြတယ်ဆိုပြီးတော့ရင်ဖွင့်ကြပါတယ်အဲ့နောက်မှာတော့ခီရတီဟာဗီရာစီကဖုန်းဆက်လဲမကင်တော့တယ်လို့အိမ်တကားကိုလည်းဖွင့်မပေးတော့ပါဘူးအစားအသောက်တွေကိုလည်းပုံမှန်တိုင်းနှွင်းနှွင်းထွေးထွေးလုံမထားပေးတာကြောင့်ဗီရာမကြေမနက်ဖြစ်နေပါတော့တယ်ဒီခါမှာသူမကအမှန်တရားတွေအားလုံးကိုတည်သွားခဲ့ပြီဖြစ်ပြီး
အမန်တော်ဗီရာရဲ့တေးဥမှန်ဟာသူမကိုလှုပ်ပြခဲ့တဲ့ပုံရိပ်တွေနဲ့စန့်ကျင်ဘက်တွေပဲဖြစ်ပါလိမ့်။ဒါပေမဲ့ဗီရာကတော့ဂရုမစိုက်ပဲအမန်တရားကိုသိရင်လည်းလက်ခံလိုက်ဖို့နဲ့ပြဿနာတွေထပ်လုံးမယ်ဆိုရင်တော့လက်ပါရလိမ့်မယ်ဆိုပြီးတော့ချိန်ချောက်လိုက်သေးတာပါ။နောက်မှာရတနာကိုရဲတွေလာဖမ်းခဲ့ကြပြီးသူ့ကိုတစုံတစ်ယောက်ကအမှုစဉ်ကအကောက်ကြံဖမ်းဆီးခိုင်းခဲ့တာပဲဖြစ်ပါလိမ့်။အမှုစဉ်ခဲ့တဲ့သူကတော့ဒက်စ်ပဲဖြစ်ပြီးရတနာဖမ်းခင်ရပြီးတဲ့နောက်ဒက်စ်ဟာခီရတီရဲ့အိမ်ကိုသွားခဲ့ကတရားစွဲခြင်းကိုရုပ်သိမ်းဖို့ချိန်ချောက်ပါတော့တယ်။ဒက်စာသူမကြောက်လန့်အောင်အမျိုးမျိုးချိန်ချောက်နေခဲ့ပေမဲ့ခီရတီကတော့ပြန်ချဖို့လက်ရနေတာကိုစူးစမ်းထိန်းချုပ်နေရတာဖြစ်ပါတယ်။ဒါမဲ့သူမဖုံးကွယ်ထားတဲ့နဗန်းသမားဘွားကိုလူတီသွားမှာဆိုလို့တီးခန့်နေခဲ့ပြန်တာပါ။ဗီရာပြန်လာတဲ့အခါမှာအဲ့ဒီအကြောင်းတွေကိုတီးသွားရမှာတော့သူရဲ့ကောင်းကြီးတဦးလိုခီရတီကိုလုံးဝမကြောက်ဖို့နဲ့ဒီကိစ္စကိုသူအေးစိမ်းဖြေရှင်းလိုက်ပါမယ်ဆိုပြီးတော့ပြောလိုက်ပါတယ်။ရတနာဖမ်းခံရပြီးတဲ့နောက်ဗီရာကပဲတရားလိုပြုလုပ်ပြီးဒက်စ်ရဲ့စက်ယုံကိုတရားဆက်ဆွဲခဲ့တာကြောင့်နောက်ဆုံးမှာစက်ယုံပိတ်သိမ်းမှုအတွက်တရားရုံးကအမိန့်ချမှတ်ခဲ့ပါလိမ့်ဒက်စ်ကအဲ့ဒီမှာညှိုးတကြီးနဲ့ဖြစ်သွားပြီးသူတပည့်တွေကိုဆေလွတ်ကဗီရာကိုရှင်းပြခိုင်းခဲ့ပေမဲ့ဗီရာကိုတယောက်မှမရှင်နိုင်ကြပါဘူးသူဟာခလေးကစားသလိုပျော်ရွှင်သွားနဲ့တိုက်ခိုက်နေခဲ့ပေမဲ့တပတ်ကအင်အားများတာကြောင့်နောက်ဆုံးမှာတော့လူမိုက်တွေလက်ထဲမှာဒူးထောက်နေရပါတော့တယ်ဒီချိန်မှာဒက်စ်ကဝင်ရောက်လာခဲ့ပြီးသူ့လက်နဲ့ကိုယ်တိုင်ခုတ်တတ်ဖို့လုပ်ခဲ့ပေမဲ့ရုတ်တရက်ဒက်စ်ကိုယ်တိုင်လွင့်စင်သွားတာကိုမြင်လိုက်ကြရပါလိမ့်။သူတို့ရှိမှမြင်လိုက်ရတာကတော့ခင်မွန်းတက်ကိုလာခဲ့တဲ့ခီရတီကိုပဲဖြစ်ပြီးသူမရဲ့တိုက်ကွက်ချုပ်ကွက်တွေကိုအစီအစဉ်လိုက်ထုတ်ပြပြီးလူမိုက်ဖွဲ့ကိုစော်ပလိုက်ပါတော့တယ်။တချိန်လုံးကလိုပဲယောက်ျားသား၁၀ယောက်လောက်ကိုခင်မွန်းနဲ့ရွာသူရွာသားတွေရဲ့ရှေ့မှာပဲတိတ်ပစ်ခဲ့တာဖြစ်ပြီးအားလုံးပါးစပ်ဟောင်းသားနဲ့ငေးကြည့်နေကြပါလိမ့်။နေနေကုတ်ကုတ်နေခဲ့တဲ့သူမကိုအခုလိုအကြမ်းမတမ်းတိုက်ကွက်တွေနဲ့မြင်ရလို့အန်အောလို့မှမဆုံးသေးခင်ပါပဲ။ဇပင်အတူကြီးပါကြွတ်သွားခဲ့ပြီးတော့ဗီရာဟာဇပင်တိုလေးနဲ့တမျိုးလေးလှနေပြန်တဲ့ဇနီးတွေကိုမြင်လိုက်ရပြန်ပါလိမ့်။ဇပင်အတူကြီးကြွတ်သွားတော့မှသူမရဲ့တိုက်ကွက်တွေကလည်းပုံပုံတွက်လက်လာခဲ့ပြီးနောက်ဆုံးမှသူမကိုချိန်ချောက်ခဲ့မှုတဲ့ဒက်စီကိုဓားကင်ပြီးတော့ရှောက်သွားရမှာဒက်စ်လည်းလစ်ပြေးသွားပါတော့တယ်။အဲဒီညမှာဗီရာဟာအိမ်မပြန်ရဲပဲအရက်ဆိုင်မှာတွားထိုင်တောက်နေပါလိမ့်။စနီတို့ထိတ်လန့်တကြားဖြစ်ခဲ့ရတယ်လို့တချင်ကနာမည်ကျော်လူမိုက်ကြီးလို့လူတကာကြောက်ခဲ့ရတဲ့သူဟာဒီနေ့မှတော့ဇနီးလာကယ်လို့အသက်ချမ်းသာရခဲ့တာကိုရှက်စိတ်နဲ့ယူကျုံးမရဖြစ်နေရတာပါ။တိမ်မကြခင်မှာပဲဦးလေးကြီးတယောက်ရောက်လာခဲ့ပြီးမိမကယ်ပေးရလို့ရှက်မနေပါနဲ့ခီရတီဆိုတာနှစ်ပန်းချန်ပီယံတယောက်ဖြစ်ခဲ့ဘူးတဲ့လူ၁၀ယောက်လောက်ကိုတိတ်ပြစ်တာကိုလည်းအံ့ဩမနေနဲ့အပြိုတုံးကလည်းအဲ့လိုပဲလူမိုက်တုပ်ကိုမှောက်သိပ်ခဲ့ဘူးတာပဲဆိုပြီးတော့ပြောပြလိုက်ပါတယ်ဒီအကြောင်းတွေကိုသိရတဲ့ခါမှာတော့ဗီရာဟာမိမကိုကြောက်လာပြီးပဲဟမ်မပြတ်အောင်ထိန်းချုပ်ကတိတ်ခါဆဲဖို့ကြိုးစားနေပါလေ။ဒါမဲ့ခီရတီဖုန်းဆက်လာတဲ့ခါမှာတော့တုံတုံရင်ရင်နဲ့ပဲဖုန်းကိုကင်လိုက်ပြီးဟယ်လိုချီလီကူ7မိနစ်တွင်းပြန်လာပါမယ်။ဆိုပြီးတော့တချိုးတဲ့ဖုန်းချသွားပါတော့လေ။အိမ်ရှိရောက်တဲ့ခါမှာတကားကိုညင်သားစွာခောက်ပြီးတကားလာဖွင့်တော့လေဇနီးကိုပြုံးရွှင်သွားတဲ့နှုတ်ဆက်တလို့အရင်ကနှွေးမပင်းရင်မကြိုက်တဲ့အစားအစာကိုလည်းဒီတိုင်းပဲစားလိုက်ပါမယ်ဆိုပြီးတော့အချိုးတွေပြောင်းကုန်တော့တာပါ။အဲဒီနောက်မှာခီရတီကသဘင်တူနဲ့လိန်ညာခဲ့မိတာအတွက်တောင်းပန်ခဲ့ပြီးဗီရာကသဘင်အတူနဲ့ပို့လိုက်တယ်လို့ပြောလိုက်တယ်လို့တကယ်တော့သူမဟာဘွေးရတယောက်ဖြစ်တယ်လို့ဆိုတော့လေကောင်းတာပေါ့နောက်ကလေးတွေရလာရင်စပြပေးလို့ရတယ်ဆိုပြီးတော့ပါပြောလိုက်တာပါအဲဒီကစပြီးတော့ဗီရာရဲ့မိမကြောက်ယောဂါဟာတနေ့ချာပုံမှုဆိုးရွားလာခဲ့ပြီးနေရာတိုင်းစီကိုပါတက်ရောက်သွားပါတော့တယ်ခါတိုင်းသူ့ကိုကြောက်လန့်လေးစားတဲ့လူမိုက်အဖွဲ့တွေကလည်းသူ့ကိုမကြောက်ကြတော့ပဲခီရတီကိုပဲအလေးထားကြပါတော့တယ်ဗီရာတက်နေကြအစည်းအဝေးတွေကိုလည်းခီရတီကိုပဲတက်ဖို့ဖိတ်ခေါ်ကြပြီးသူမကအိမ်မှုကိစ္စတွေနဲ့တက်ဖို့မအားဘူးလို့ဆိုတဲ့အခါမှာဗီရာကိုအဲ့ဒီလုပ်တွေကိုလှုပ်စေပြီးတော့ခီရတီကိုပဲရအောင်ခေါ်သွားကြပါတော့တယ်။အိမ်ရှင်ထီးလေးဗီရာဟာဇနီးတဲ့ကိုလက်ပြနှုတ်ဆက်ပြီးကြံရည်ခဲ့ရပါတယ်။ခီရတီရဲ့အကြံပေးချက်ဆွေးနွေးချက်တွေဟာလည်းအလွန်တရာမှအကျိုးရှိခဲ့ပြီးတပိပိနဲ့သူမကိုလေးစားချစ်ခင်သူတွေညားပြလာခဲ့ပါတယ်။ခီရတီကတပိပိနဲ့ထင်ရှားကြော်ကြားလာနေမြဗီရာကတော့အင်ရှင်တီလုံနေရင်ဇနီးကိုလိုက်လံစောင့်ရှောက်ရင်းနဲ့အရင်ကရထားတဲ့လူမိုက်နာမည်တော်ပျောက်လို့နေခဲ့ပါပြီ။တကယ်မှာတော့ရတနာထောင်ထဲကပြန်လွတ်လာခဲ့ပြီးဗီရာရဲ့အကြောင်းတွေကိုကြားသိရတဲ့ခါမှာတော့သူကလုံးဝလက်မခံနိုင်ခဲ့ပါဘူး။ချက်ချင်းပဲခနစ်စီကိုသွားကပြဿနာရှာခဲ့ပြီးတော့ခနစ်ကလည်းလိန်ခဲ့မိတာကိုတောင်းပန်လိုက်ပါလိမ့်။ဒါပေမဲ့အဲ့ဒီကခီရတီသာဝင်မကယ်ခဲ့ရင်ဗီရာတည်သွားနိုင်တယ်လို့ဆိုခဲ့ပြီးရတနာကတော့မိန်းကလေးတယောက်ကကယ်တာကိုခံမဲ့စားတီသွားတာတော့ပူကောင်းသေးတယ်လို့ပြောလိုက်တာပါဒီစကားကိုကြားတဲ့ခါမှာခီရတီလဲအတော်ခေါင်းပါတဲ့အတွေးခေါ်ပဲလို့ခံစားပြီးကျမရဲ့ယောက်ျားအသက်ဟာရှင်းသိက္ခာထက်ပိုရေးကြီးတယ်ဆိုပြီးတော့ပြန်ပြောလိုက်ပါတော့တယ်
ဒါမဲ့ရနာမကြေမနက်ချိန်ပေါင်းနေစေဖြစ်ပြီးနောက်ဆုံးမှာတော့ခီရတီပါရိုက်လိုက်မိပါတော့တယ်ဒီခါမျိုးသားကြီးဝါရပိုင်ရှင်ကြီးဟာသူ့ရဲ့မိမပါချတာကိုခံလိုက်ရတာကြောင့်ဒေါသမီတဟုံဟုံတောက်ပြီးအိမ်ထဲကထွက်သွားခဲ့ပါတယ်ဖီရာလည်းဦးလေးပါရဲ့ခံရတာကိုမကျေနပ်တာကြောင့်ခီရတီကိုပါပြန်ရိုက်လိုက်ပြီးခနေ့ကလည်းရနာကိုပြန်တောင်းပန်ဖို့နားချပါတယ်ဒါမဲ့သူမကတော့ရနာကိုပဲသူမကိုလာတောင်းပန်ခိုင်းဖို့နဲ့အမျိုးသမီးတွေကိုတလောက်အစင်တန်းခွဲခြားသူကိုပါရိုက်လိုက်တာဟာလုံးဝမမှားဘူးလို့ခိုင်မာကြီးပြောနေတာပါအဲ့ဒီအချိန်မှာပဲဗီရာကသူမရဲ့အဝတ်အစားတွေကိုအခန်းပြင်လွှင့်ပစ်လိုက်တာကြောင့်သူမလည်းအိမ်ထဲကထွက်သွားဖို့ဆုံးဖြတ်လိုက်ပါတော့တယ်ဒါပြင်ခနစ်ကိုလည်းသူမကိုစားတောင်းပန်တာတွေမလုပ်ဖို့မှားလိုက်ပါသေးတယ်တကယ်တော့ဗီရာသူမကိုအိမ်ကမောင်းချတာဟာရန်ဒါကိစ္စတစ်ခုတည်းနဲ့မဟုတ်ကြောင်းသူမလူသိများလာတာကြောင့်ဗီရာရဲ့ဂုံတိတ်ခါကိုထိခိုက်တယ်လို့ထင်နေတာကြောင့်ပဲလို့ပြောကာထွက်သွားပါတော့တယ်အဲ့တော့မတော်ကီရတီလဲမိဘအိမ်ကိုပြန်ရောက်သွားခဲ့ပြီအိန္ဒိယရဲ့လူနေမှုအတိုင်းဝိုင်းမှာလင်မယားကွဲတာဟာအတော်ကြီးမားတဲ့ကိစ္စတစ်ခုလို့ရှုမြင်ကြတာလည်းဖြစ်ပါတယ်ကီရတီရဲ့ဖခင်ကရတနာစီကိုတွားရောက်ကအရာအားလုံးအတွက်တောင်းပန်ခဲ့ပေမဲ့ရတနာကလုံးဝခွင့်မလွတ်တဲ့ပြင်သူ့ကိုအိမ်ထဲဦးတောင်ပေးမဝင်ခဲ့ပါဘူးအဲ့တော့မတော်ဖခင်ဖြစ်သူဟာကီရတီရဲ့အိမ်အောင်ရေးအတွက်မျှော်လင့်ချက်မရှိနိုင်တော့ကြောင်းကိုမြင်တာကြောင့်သူမချစ်တဲ့ယာကိုပြန်လုတ်ခွင့်ပေးလိုက်ပါတော့တယ်ခရီးသည်ချစ်တဲ့နဗန်းသမားဘွားကိုပြန်လဲခံယူလိုက်တာဖြစ်ပြီးဒီသတင်းတွေကိုရတနာကြားတဲ့ခါမှာတော့မကြေမနက်ဖြစ်တာကြောင့်ဒူပြည့်သူကိုကွာရှင်းစာချုပ်ပေးပို့စေလိုက်တယ်လို့နောက်ထပ်သတို့သမီးတယောက်ကိုလည်းအမြန်ရှာဖို့ပြင်ဆင်ပါတော့တယ်တဖက်မှာတော့လိုကက်လို့အမည်ရတဲ့နာမည်ကျော်နဗန်းသမားဟောင်းတူးကိုမြင်ရမှာဖြစ်ပြီးအခုချိန်မှာတော့လိုကက်ဟာနီးပြလုံနေတာဖြစ်ပြီးတော့တဏှာယူကောင်လည်းဖြစ်ပါလိမိန်ကလေးတွေကိုတင်ကြားအတိုင်းလိုရာထက်ပို့ပို့တာတာအသားယူတတ်ပြီးတော့အားလုံးထဲမှာခီရတီကိုသူကမျက်စိအကျဆုံးဖြစ်နေခဲ့တာပါတပတ်ကဗီရာကတော့ခီရတီမရှိတော့တဲ့နောက်ပိုင်းမှာသူ့နာမည်ကိုပြန်လဲဖတ်ဆင်နိုင်ဖို့ဒက်စ်တော့ကိုရန်သွားစားခဲ့ပေမဲ့တပတ်ကပြဿနာမဖြစ်ချင်ဘူးလို့ပြောလိုက်ပါတယ်ဒက်စ်ကသူ့လိုမျိုးမိမကအသက်ကယ်ထားတဲ့လူနဲ့ရန်ဖတ်ဖြစ်ရတာတိတ်ခါကြတယ်လို့ဆိုခဲ့တာဖြစ်ပြီးဒီစကားတွေကြောင့်မိုက်ကုံတွေရောတိတ်ခါတွေကိုပါဘယ်လို့မှပြန်ဆင်မရနိုင်ဖြစ်နေခဲ့တာပါတပတ်ကရတနာကလည်းသူ့ဖြစ်သူအတွက်သရိုသမီးလောင်းရှာပေးပေမဲ့မင်းကလေးရှင်ဘက်ကဗီရာကိုရန်ပွဲတိုင်းမှာလိုက်ကယ်ပေးရလောက်အောင်ထိသူတို့ရဲ့တမီးလေးကတော်မနေဘူးလို့ခနဲ့စကားပြောကာငင်းပြစ်တာကိုခံလိုက်ရပါလိမ့်ဒါကြောင့်ဗီရာဟာလူမိုက်ကုံကိုပြန်မဆဲနိုင်တော့နောက်ထပ်မိမတယောက်လဲမရှာနိုင်တော့ပါဘူးရတနာကဒီပြဿနာကိုဖြေရှင်းနိုင်ဖို့ခီရတီကိုတိုက်ခိုက်အနိုင်ပြမှရလိမ့်မယ်လို့ဆိုခဲ့ပြီးဗီရာကိုနဗန်းပြိုင်ပွဲမှာစရင်တွင်းစီပါလိမ့်ဒါပေမဲ့တာဝန်ခံကအမျိုးသားနဲ့အမျိုးသမီးရှင်ပြိုင်ခွင့်မရှိဘူးလို့ဆိုကာငင်းခဲ့ပြီးရတနာကဒါကိုနားမဝင်ပဲအတင်းစရင်ပေးသွင်းနေပါလေ။နောက်ဆုံးမှာတာဝန်ခံဟာအထက်လူကြီးစီကိုတွားရောက်အတီးပေးခဲ့ရပြီးတော့လိုကက်ကလည်းအဲ့ဒီမှာရှိနေခဲ့ပါလေ။လိုကက်ကအိုင်ဒီယာရသွားပြီးဗီရာနဲ့ခီရတီတို့ကိုပြိုင်ခွင့်ပေးဖို့အတွက်အကြံပေးလိုက်ပါလေ။ဇနီးမောင်နဲ့ရှင်ပြိုင်တပ်ပုတ်တာမျိုးတမိုင်းတစ်ချောင်းမှမရှိခဲ့ဘူးတာကြောင့်လူအလုံးဝိုင်းပြီးတော့စိတ်ဝင်စားကြပြီးအမျက်ဆုံးများစွာရရှိနိုင်တယ်လို့ပြောခဲ့တာပါ။တပတ်မှာခီရတီရဲ့မိဘတွေကတမီးနဲ့တမတ်တို့ရှင်ပြိုင်တပ်ပုတ်ရမှာကိုတီးသွားတဲ့ခါမှာတော့ပြိုင်ပွဲကနေနှုတ်ထွက်လိုက်ဖို့ပြောခဲ့ပါလေခီရတီလည်းတွေ့ဝင်နေပြီးတော့ဆုံးဖြတ်မရနိုင်ဖြစ်နေပေမဲ့မကြခင်မှာဗီရပေးပို့လိုက်တဲ့ကွာရှင်းစာချုပ်ကိုလက်ခံရပြီးတဲ့နောက်မှာတော့ရှင်ပြိုင်ဖို့အတွက်ဆုံးဖြတ်လိုက်ပါတော့လေဗီရဘက်မှာတော့ပြိုင်ပွဲစီးရင်ပေးသွင်းခဲ့ပြီးတဲ့နောက်မှာလေးချင်းတင်ကြားဖို့နီးပြကောင်တယောက်ကိုလိုက်ရှာခဲ့ပြီးသူ့ကိုအထူးလေးချင်းတင်ကြားပေးဖို့နဲ့ဒီပွဲကိုနိုင်မှဖြစ်လိမ့်မယ်လို့ပြောပါလေမိပြားကဘာကြောင့်လဲလို့မေးတော့သူကဇနီးเจ้าမာလို့ဖြေပြီးစကားဆက်မပြောခင်မှာပဲမိပြားကဇနီးကိုဆေးုံတင်ထားပြီးစေကူတာစိတ်အတွက်စူချင်းငွေကိုအနိုင်ရဖို့လိုနေတယ်လို့ထင်မှတ်သွားခဲ့ပါလေသူလည်းတစ်ချိန်ကဒီလိုပဲဖြစ်ခဲ့ဘူးတာကြောင့်ကိုချင်းစာချောင်းပြောခဲ့ပြီးဗီရာလည်းရှင်းပြမနေတော့ပဲဒီတိုင်းပဲအထင်ပေးလွှဲထားလိုက်ပါလေအဲဒီနောက်မှာတော့ဗီရာဟာပြင်းပြင်းထန်ထန်လေးကျင့်တင်ကြားခြင်းခံပြီးထွက်ပြေးခြင်းစိတ်တောင်ပေါက်လာတာပါဒါပဲခီရတီကိုအနာရမှဖြစ်မယ်လို့ဆိုပြီးတော့ကြိတ်မိတ်တီးခံကလေးကျင့်နေခဲ့ပါတော့တယ်။တဲမှာတော့နဗန်းလေးကျင့်နေတဲ့မိန်းကလေးတယောက်ကိုသူ့ဖခင်ကလက်ထပ်ပေးဖို့အတင်းလာဆွဲခေါ်သွားခဲ့ပါတယ်။သူမကအယံဝမ်းနေနေခဲ့ပြီးနီးပြကလည်းတမဲမလေးရဲ့အိမ်မက်တွေပျက်စီးသွားမှကြောင့်စိတ်မကောင်းခဲ့ပါဘူး။ဒီပြက်ကိုဗီရာလည်းမြင်ခဲ့ရပြီးတော့ခီရတီလည်းတစ်ချိန်ကအခုလိုပဲဝမ်းနေခဲ့ရတာကိုနားလေသွားမိခဲ့ပါတယ်။တဲမှာသူနဲ့တစ်ခါမှစကားမပြောခဲ့ဘူးတဲ့အတော်ဖြစ်သူကလေးကျင့်နေလဲအပူပါပဲကိုဇနီးနဲ့ရှင်ပြိုင်မှုတွေးကြတဲ့ကနင်းရှုံးနေပြီဆိုပြီးတော့ပြောလိုက်ပါတယ်ဒါပြင်အတော်ကအစကတည်းကခီရတီဟာနဗန်းသမားတယောက်ဆိုတာကိုသိနေခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့ခီရတီရဲ့စိတ်ထားကိုသိရပြီးတဲ့နောက်ပိုင်းဗီရာနဲ့တင့်တော်တဲ့သူဖြစ်နေတာမဟုတ်ဘာမှမပြောခဲ့တာပါ
ခေတ္တရာလက်ထပ်ပြီးတဲ့နောက်ပိုင်းမှာလဲသူမချစ်တဲ့နဗန်းသမားဘွားကိုအလွန်လွမ်းနေမိပေမဲ့ညီငွေစရာကောင်းတဲ့အိမ်ရှင်မဖြစ်နဲ့ဆက်နေရတာဟာဗီရာကိုချစ်မိသွားခဲ့တာကြောင့်လဲပါတယ်လို့ပြောပြခဲ့ပါသေးတယ်ဒီစကားတွေကြောင့်ဗီရာဟာခေတ္တီအပေါ်မှာအမြင်နဲ့ကြည်လာခဲ့ရသလိုတကယ်တော့သူ့အတော်ဟာလဲအားလုံးထင်ထားသလိုစာမတတ်တဲ့တုံတုံအာအမဟုတ်ပဲဘွဲရပညာတတ်တယောက်ဖြစ်နေတာကိုပါသိလိုက်ကြပါလိမ့်အရာရာပေါ်စိုးမိုးခြင်းနဲ့ရတနာနဲ့အဆင်ပြေအောင်တုံးအားတဲ့ကျွန်တယောက်လိုနေထိုင်နေကြတာဖြစ်ပါလိမ့်အဲနောက်မှာတော့ခီရတီကိုပြန်ချောဖို့သွားခဲ့ပေမဲ့သူမကလေးကျင့်နေစေဖြစ်တာကြောင့်လုံကြုံရေးကအထဲဝင်ခွင့်မပြုခဲ့ပါဘူးဒါကိုမြင်တော့လိုကက်ကခီရတီကိုသွားခေါ်ပေးမယ်လို့ပြောလိုက်ပါလိမ့်အထဲဝင်သွားဟန်ပြပြီးတော့ပြန်ထွက်လာကသူမကအတွေ့မခံဘူးလို့ပြောခဲ့ပါလိမ့်ဒရုန်းနဲ့ဦးကြမှာမုံတရားတွေပွားများလာအောင်လို့ဖန်တီးပြီးရှင်မြိုင်မှုကိုပြင်းထန်စေခြင်းနဲ့ရည်ရွယ်ချက်နဲ့လှုပ်လိုက်တာပါ။ဂျိုင်ပွဲချင်းပါမယ့်နေ့မှာတော့လူတွေအားလုံးနဲ့မီဒီယာတွေမှာပါဒရုန်းလင်မယားရဲ့ရှင်ပြိုင်တပ်ပုတ်မဲ့သတင်းတွေကကြော်နေပါတော့တယ်။အမျိုးသားအများစုကမိမကိုယောက်ျားတစ်ယောက်ရဲ့ရည်ချင်းကိုထုတ်ပြမဲ့ဗီရာဘက်ကထောက်ခံအားပေးကြသလိုအမျိုးသမီးများစုကလည်းမိန်းကလေးမှလည်းရည်ချင်းနဲ့တန်ဖိုးရှိချောင်ပြသမဲ့ခီရတီကိုအားပေးနေကြပါတယ်။ဂျိုင်ပွဲမစခင်လေးမှာလူကက်ကခီရတီရဲ့အမုန်းတွေကိုစွပေးတဲ့စကားတွေကိုပြောခဲ့ပြီးသူ့ရဲ့လက်ကတော့သူမပေါင်ကိုမသိတယ်လို့ကင်ထားတာပါခီရတီလည်းလိုကက်ရဲ့အကျင့်ကိုအကျဉ်းကြီးမြင်ခဲ့ဘူးတာကြောင့်ကောင်းကောင်းသိနေပြီးပားရိုက်ချကဆုံးမပေးလိုက်တဲ့ပြင်အထက်လူကြီးတို့ကိုပါတိုင်လိုက်မယ်ဆိုပြီးတော့ချိန်ချောက်လိုက်ပါတော့တယ်လိုကက်ကခီရတီရဲ့ရှေ့ကနေထွက်လာပြီးတဲ့နောက်တိုက်ဆိုင်စွာပဲစေးအဖွဲ့ကိုရုံးကန်းမှာတွေ့လိုက်ကြပါတယ်ဒေါက်တာကခီရတီမှာကိုဝင်ရှိကြောင်းစစ်ဆေးတွေ့ရှိရတာကြောင့်ပြိုင်ပွဲမဝင်သင့်ကြောင်းပြောနေတာပါလိုကက်ကလက်စားချီတဲ့အနေနဲ့အထက်လူကြီးကိုရှင်ပြိုင်မှုကိုဖြတ်သိမ်းရင်ငွေတန်းချီဆုံးရှုံးမဲ့ကြောင်းနေပြောကပြိုင်ပြစ်အောင်ပြိုင်စေလိုက်တာဖြစ်ပါလိမ့်မကြခင်မှာပဲပြိုင်ပွဲကစတင်ခဲ့ပြီးတော့တိတ်မကြခင်မှာပဲခီရတီမိလဲကြသွားခဲ့တာကြောင့်စေယုံကိုပို့လိုက်ကြပါလိမ့်ဗီရာကစေယုံကားနဲ့တူလိုက်သွားဖို့ပြင်ပေမဲ့လိုကက်ရောက်လာပြီးပြိုင်ပွဲတဲကိုဝင်လာဖို့အတွက်ပြောပါလိမ့်ဒီခါမှာဗီရာကတခြားမိန်းကလေးတွေနဲ့မရှင်ပြိုင်ချင်ဘူးလို့ဆိုကချန်ပီယံဟောင်းကြီးလိုကက်နဲ့ချဖို့စိန်ခေါ်လိုက်ပါတော့လိမ့်အဲနောက်သူတို့နှုတ်ရဲ့ပြင်းထန်တဲ့ရှင်ပြိုင်မှုစတင်ခဲ့ပြီးချန်ပီယံကြီးရဲ့တိုက်ခိုက်မှုတွေကိုဗီရာအလူလဲခံရရတာပါဗီရာလည်းဇွဲမလျှော့ပဲပြန်လဲတိုက်ခိုက်ပြီးတော့တစ်ချက်ချက်ပြန်ပြီးတော့ထိုးစစ်ဆင်ပြန်ပါလိဒါပေမဲ့လိုကက်ကပဲအသာစီးရသွားခဲ့ပြန်ပြီးသူ့လက်ဘင်းကိုချုပ်ထားကခီရတီကိုဝင်ရှိနေလျက်နဲ့ဝင်ပြိုင်စီခဲ့တဲ့အကြောင်းကိုဗဇက်ရတာခံပြောနေပါသေးတယ်အဲဒီဇကာကဗီရာကိုပောက်ကွဲသွားစီပြီးအခြေလေးကိုပြောင်းပြန်လှန်ပစ်လိုက်ကလိုကက်ကိုအပေါ်စီးကနေပြန်စော်ပါတော့တယ်နောက်ဆုံးပါတော့ဗီရာအနိုင်ရရှိသွားခဲ့ပြီးသူ့နားကိုဝိုင်းလာကြတဲ့သတင်းတောက်တွေကိုအခုလိုပြောလိုက်ပါတယ်အမှန်တော့ကျွန်တော်ဒီနေ့ပြိုင်ပွဲကိုရောက်လာတာဟာခီရတီကိုအနိုင်ယူဖို့မဟုတ်ပါဘူးသူ့ကိုပြန်ခေါ်သွားဖို့ရောက်လာတာပါပြီးတော့အမျိုးသမီးတွေဟာလည်းအမျိုးသားတွေနီးတူတန်ပါတယ်လို့ပြောကြင်ပါတယ်ကျွန်တော်နှစ်ပန်းလေးချင်းခဲ့တာ15ရက်လောက်နဲ့တကူလုံးကြိုးကြေသလိုနာကျင်ခဲ့ရတယ်ဗျဒါပေမဲ့ခီရတီကတော့ဒါကို15နှစ်လုံးလုံးတော့လုံနိုင်ခဲ့တာပါပြီးတော့မိသားစုတွေထဲမှာခလေးတွေအထူးသဖြင့်အမျိုးသမီးတွေပေါ့သူတို့မှာအိမ်မက်တွေရှိရင်ကျိုးစားခွင့်ပေးလိုက်ကြပါဗျာအရွယ်ရောက်တာနဲ့အိမ်အောင်ခြာပေးဖို့တခုတည်းလုပ်ရမှာမဟုတ်ပါဘူးစေယုံကခီရတီကလည်းဗီရာရဲ့ဇကားတွေကိုဓာတ်ရိုက်ထုတ်လွှင့်တဲ့ရုပ်တံလိုင်းကားတစ်ဆင့်ကြားနေရပါလိအဲ့ဒီဇကားတွေနဲ့ဗီရာဟာသူမနဲ့မရှင်ပြိုင်ပဲသူမကိုအနိုင်ယူသွားခဲ့တာပါပဲအဲ့ဒီနောက်မှာတော့ဗီရာလည်းစေယုံကိုလိုက်လာခဲ့ပြီးခီရတီကိုတောင်းပန်ဇကားပြောကဒီနေ့ကစပြီးတော့သူမရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ဖို့အတွက်ကူညီပေးပါမယ်ဆိုတဲ့ဂရုကိုပါပေးခဲ့ပါတော့တယ်နေနေငယ်ကြပြီးတဲ့ခါမှာတော့ဗီရာဟာသမီးငယ်လေးကိုချီကခီရတီရဲ့နဗန်းပွဲကိုအားပေးနေတာကိုတွေ့ကြပါတယ်။ခုချိန်မှာတော့သူမရဲ့အိမ်မက်တွေတိုင်းချန်ပီယံတယောက်ဖြစ်လာဖို့တဆင်ပြီးတဆင်တက်လှမ်းလာနေခဲ့ပြီပဲဖြစ်ပါတယ်။ခြေသူနှစ်ဦးအတူလက်တွဲပြီးဘဝတစ်ခုကိုထူထောင်လိုက်ပြီဆိုတာနဲ့စိတ်ကူးရင်အိမ်မက်တွေကိုလွှင့်ပစ်လိုက်စရာမလိုပါဘူး။နှစ်ဦးသားအချင်းချင်းအချိန်ပေးပြီးတော့အားပေးပြီးအပြန်ပြန်လှန်လှန်ကူညီရင်းဆက်လက်ကြိုးစားခွင့်ရှိပါသေးတယ်။ရည်မှန်းချက်ရှိသူတိုင်းအိမ်မက်တွေစီကိုခွန်အားပြည့်နဲ့အရောက်ပြန်တန်းနိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီကနေ့တင်ဆက်မှုကတော့ဒီမှတင်ဆုံးသတ်ပါပြီခင်ဗျာ။ဆိုတော့နောက်နေ့မှာဇာတ်ကားကောင်းများစွာနဲ့ကျွန်တော်ပြန်လည်ပြီးတော့တွေ့ဆုံပါအောင်မယ်။ဒီနေ့မှာအချိန်ပေးပြီးတော့အားပေးကြည့်ရှုခဲ့ကြတဲ့ပရိသတ်များနဲ့ရွှေပြန်ပြည်သားများအားလုံးပဲကျန်းမာပေးကင်းကြပါသည်ခင်ဗျာ။အားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ။ကျွန်တော်အန်ခင်မူပါ။